ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ချုပ်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒေါ်လာရေးမှာမွန်တိုင်းရင်သားတွေမပါဘူးပြောနေသူများရှင်းပြပါမည်တဲ့ကိုမိုက်ကဲမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်မင်္ဂလာပါနိုင်ငံရေးပို့ကျွန်တော်ပြောချင်တာအရေးကြီးတာလေးပေါ့အကောင့် report ထုတ်လဲထုတ်ပေါ့အဲကျွန်တော်တချို့ပြောနေကြတာဟိုက်ဒီနိုင်ငံရေးမှာမွန်တိုင်းရင်သားတွေမပါဘူးလို့သွေးအေးနေတယ်လို့ဘာလို့ပြောလဲပေါ့ဟုတ်လားနော်ကျွန်တော်တို့အရေးတော့ပုံအောင်နိုင်သွားတဲ့အခါမင်းတို့မွန်တိုင်းရင်သားတွေဘာရင်းကြတွေပြောတဲ့ဟာကိုကြားခဲ့ရင်မိုက်ကယ်ကိုတိုင်းပါလိုက်ရိုက်မှာပေါ့ပါလိုက်ရိုက်အပါကြောင့်လဲဆိုတော့အကျော်တို့အောက်မှာလက်နက်ကင်အဖွဲ့စည်းတွေမွန်တိုင်းရင်သားလက်နက်ကင်အဖွဲ့စည်းတွေမေလို့အယိုးကိုက်နေတဲ့အဖွဲ့စည်းတွေရှိကောင်းရှိတာပေါ့ရှိကောင်းရှိမယ်နိုင်ငံရေးပို့လေးဗျာနည်းနည်းလေးလုံနေတဲ့လူတွေပင်မနဲ့ဗျာတဏီကုန်လုံးလိုက်သွားနေတာဟုတ်လားအကိုမထောက်ပတ်နိုင်ရင်လဲထောက်ပတ်တဲ့လူတွေတိအောင်လို့နည်းနည်းလေးရှယ်ပေးပေါ့ဟုတ်လားနော်အဲဟာကျွန်တော်အဲ့ရတဲ့ကနေပြီးပို့နေတာအကျော်တဏီကုန်လုံးလိုက်သွားတာအကျော်နိုင်ငံရေးပို့သမားကိုအမေသားသမီးမှမဝင်ရင်ဘယ်မေလို့မှမဝင်ရအောင်အဲ့တော့ပြောချင်တာအမွန်တိုင်းသားလေးကျွန်တော်အများအားပြောဘူးတဲ့ဓဝေသမိုင်းမရိုင်းဘူးတဲ့ကျွန်တော်ဓဝေသားတို့အညာသားတို့ဟာနော်အဲကျွန်တော်ကျွေးကြော်ခဲ့တာပေါ့ဟာဒီနိုင်ငံရေးပြီးတဲ့အခါအညာသားလေးဓဝေသားလေးဟိုက်တိုင်းသားလေးမှယင်ကော့ပြီးသွားလို့ရတယ်ဆိုတော့ဓဝေသမိုင်းကိုကျွန်တော်အများအားဖော်ပြနေကြနော်ဓဝေသမိုင်းမရိုင်းဘူးဆိုတာနော်အခုဒါကျွန်တော်တို့ဒီနေ့ပေါ့တကယ်ကိုလေးစားတဲ့မွန်တိုင်းသားတွေအကျွန်တော်ဒူးထောက်ပြီးတော့ဂါရဝပြုတ်ခဲ့ပါတယ်။ဒါကျွန်တော်ရှင်နှမ်းမှာလိုက်လိုက်လှလဲပါ။အဒီနေ့ကျွန်တော်တို့ဟာနော်ဒီစပန်းစီလားစပန်းစီအစပန်းစီမှာဒါကျွန်တော်ကိုဝင်းနိုင်ဟာလားနော်အကိုဝင်းနိုင်အကိုယူဝင်းနိုင်ဦးဆောင်တယ်ပြီးတော့မိုက်ကယ်ကျော်စွာနဲ့တငယ်ချင်းများပေါ့ဒါဦးဆောင်တယ်အပြီးတော့ကျွန်တော်တို့မွန်တန်းရဘက်မှာတော့ဦးဆောင်သူဟာကိုတက်လွင်ကိုတက်လွင်နဲ့လေးစားပါတယ်ကိုတက်လွင်နော်အညီလေးညီလေးညီလေးကိုတက်လွင်နော်အဲ့ဘီလို့ရှိရင်ကိုဝင်းနိုင်မိုက်ကယ်ကျော်စွာအာသူတို့အဖွဲ့တွေပေါ့ဟုတ်လားနော်ပြီးရင်မွန်တိုင်းရင်သားကြီးလည်းပါပါတယ်ဟာနော်မွန်တိုင်းရင်သားကြီးအများစုဒါထောက်ပံ့လာတဲ့နေရာလေးတနေရာကိုကျွန်တော်ရောက်သွားတယ်ဟုတ်လားအကျွန်တော်ဒီဘက်အချမ်းမှာတော့ဒါကျွန်တော်တို့ဟုတ်လားမိုက်ကယ်ကျော်စွာတို့ကိုဝင်းနိုင်တို့ဦးဆောင်တဲ့နေရာမှာဒဝဲတိုင်းရင်သားတွေဒါထောက်ပံ့လာတာကိုကျွန်တော်တို့တွေ့ရတယ်ဒါဒဝဲတိုင်းရင်သားဆိုတာတော့ကျွန်တော်တို့အစတည်းကကျွန်တော်တို့ပြောထားပြီးသားပဲတဝဲသမိုင်းမရိုင်းဘူးတဝဲတိုင်းသားကြီးတော်တော်များများလုပ်တယ်ဒီနေ့ကျွန်တော်မွန်တိုင်းသားတွေရှိကိုတွားတယ်ကျွန်တော်တကယ်ကိုလေးလေးနက်နက်အလိုက်လိုက်လဲလဲကိုကျွန်တော်ဂါရဝပြုခဲ့ပါတယ်ကျွန်တော်ပြောပါမှာလေဟာနော်တချို့ပြောတယ်မင်းတို့မွန်တိုင်းသားတွေဘာဖြစ်တာတို့ညာဖြစ်တာတို့ဒါမဲ့အောက်မှာ MC လက်မှတ်ထိုးပြီးတော့အယိုးကိုက်ထားတဲ့အဖွဲ့စည်းတွေရှိကောင်းရှိမယ်အဲ့မဲ့ပြည်ပရောက်ရွှေပြောင်းအလုပ်သမားတွေထဲမှာမွန်တိုင်းရင်သားတွေဘလောက်ထိကျွန်တော်တို့အဲ့နေရာလေးကကျွန်တော်စီစပန်ဘာလဲကွာစီစပန်ကျက်လားဟုတ်စီစပန်ကားစီစပန်မယ်ဆိုင်းကျက်ဆိုင်းကျက်နော်ကျွန်တော်တို့ဒီဆိုင်းကျက်မှာပေါ့ဟုတ်လားနော်ကားဘာလဲရှော့ဘားယုံကားရှော့ဘားယုံဘက်ကိုကျွန်တော်တို့သွားခဲ့တယ်နေရာအသီးသီးတွေပေါ့ရှိပါတယ်ကျွန်တော်တို့အလုခန္တန်ကြားမှဖလားတန်ကြားမှတကားပိတ်တဲ့သူလဲရှိကောင်းရှိတယ်ဒါပေမဲ့အနေလားပေါ့ကျွန်တော်ပြောတဲ့ဟာလားမဲအောင်လိုင်းကိုဘယ်လဲမထောက်ခံဘူးဘယ်သူမှမထောက်ခံဘူးဂျားနေဝါဒလဲရှိကောင်းရှိတယ်ဟာလားအဲ့နော်အဲ့ဒါပေမဲ့အစင်မပြေလို့ထောက်မထောက်ပတ်တာကိုလဲကျွန်တော်အပြစ်မပြောလို့ဟာနော်ဒါကကျွန်တော်တို့ရှိမှထောက်ပတ်နိုင်မှာဒါပေမဲ့အကြောပြောချင်တာအဲ့ဘက်မှာဒီနေ့ကောက်ခံရရှိငွေတွေကိုကျွန်တော်ကြောင်ကြာပေးသွားမယ်နော်ဟိုမှာဒုက္ခတဲ့နှိုက်ရောက်စားရမရှိနေရမရှိဖုံးထိုးလာပြီစိတ်ငြိမ်ခဏလေးလိုက်လေးလွှင့်လိုက်အောင်မကွာပြီးမှကင်မယ်မင်းတို့လိုက်ပတ်နေကြအောင်အခုပဲနောက်ကစီရံရောက်လာပြီအားကျွန်တော်တို့ကောက်ခံရရှိငွေစုစုပေါင်းဘန်ငွေရောပေါ့ဟာလားနော်၄တောင်း
463ใบ463ใบยาเลยเนาะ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 463ใบยาเลยเ
တော့တခန်းဝင်တခန်းအောင်ထွက်ဆရာမလို့ဘူးဗျာတကားတော့ပြိမှာကြောက်ဆရာအောင်မလို့မွန်တိုင်းလာတွေမိုက်ကယ်လာပြီးအမေသားမိုက်ကယ်လာပြီးဆိုတော့ねအောက်မှာစုပြုံပြီးတော့ဆင်းလာကြတယ်ကျွန်တော်တော့ခန်းဝင်တခန်းတော့တောင်ကျွန်တော်လိုက်ဆရာမလို့ပါဘူးတခါလည်းပြိမှာကြောက်ဆရာမလို့အဲ့တော့ကြောက်အဲ့ကျွန်တော်ပြောချင်တာဟဲ့အရေးတော့ဘုံအောင်နိုင်သွားတဲ့အခါ မွန်တိုင်းသားတွေမပါဘူးလို့ပြောခဲ့တဲ့စောက်ပတ်ဆက်ကိုကျွန်တော်ကြားခဲ့ရင်မိုက်ကယ်ကိုယ်တိုင်ပါရိုက်မယ်လို့ပြောတာအားလုံးကျွန်တော်ဓာဝဲတမိုင်းအညာတမိုင်းမရရင်ဆိုလို့ဒီနေ့ကျွန်တော်ဓာဝဲတိုင်းသားတွေကိုကျွန်တော်ဝမ်းမြောက်ဝမ်းသာရသည့်ဖြစ်စေမရသည့်ဖြစ်စေတကယ်ကိုကျွန်တော်အရင်ထဲမှာလှိုက်လိုက်လဲလဲတလေးတဆနဲ့ဒါတော့ပြုပါတယ်လို့မွန်တိုင်းသားတွေတဦးတယောက်ချင်းကိ
ကျွန်တော်နိုင်ငံမှာရှိတဲ့မိသားစုဝင်တွေလည်းခွဲကြိုက်ချင်မှာကင်းဝေးပါစေ။အာကျွန်တော်တို့အထီးချင်းကြီးတွေပေါက်ပါစေကြာ။အာနော်။ကျွန်တော်မွန်တိုင်းသားအများစုတို့အရင်နေ့ကျွန်တော်မလေးစားပဲကျွန်တော်မနေနိုင်ဘူးပေါ့။အာနော်။ဒါကျွန်တော်တို့ကောက်ခရရရှိငွေပန်းပန်းစင်းသွင်းထားတဲ့ဟာလေးတွေ။နာမည်စင်းလေးတွေပါတခါလေးကြော်ညာပေးတော့မယ်ကြာ။ရှောက်လို့နော်။ဒါစုစုပေါင်းဝင်နော်။နာမည်စင်းမှာသွင်းထားတ
ตาเฮงเสียเล่นตาลีนน่ะไม่ผิดผิวมาตาญาณัยญาณัยเล่น 2 ကိုကိုနိုင်တီလင်းွယ်တဲ့2500ဟောပတ်တန်ရတော့ပထမဦးဆုံး500ထောက်ပတ်နဲ့ကျွန်တော်ညလုံးထဲမှာမှတ်ထားတဲ့500ထောက်ပတ်နဲ့ထောက်ပတ်ပြီးလို့ဟောပတ်တကားပိတ်လိုက်လို့ကျွန်တော်ကတကားမပိတ်ပါနဲ့လို့ပြောလိုက်လို့အမကြီးကနောက်ထပ် 1500 มีตัดซอเตยาบะญมะลีมีนิทัดล่ะมีแท้มีริทัดเตยาบะกูยีมะผิวกูเสียจีมะผิวกูเสียจีมะผิวอ๋อกูเสียจีอ๋อมาซ่าเราซ่าไล่ได้อะตลอดอะมายอกจะตลอดเสียล่ะลูกกูเสียจีนอกทัดตะคาทับบันได้ตะคาทับบันน่ะเนาะดูนายาพี่รอ900ทับทับนอกทับเพ900ทับทับบันเลยเนาะอะบิโลษิญอ่ากูอองมูบะยอกไว้เด้ 1000 บาทอืมตะถองละ1000เนี่ยตะถองบาทตะถองบาทอะเนาะโกอองမျိုး300บาทก้าวเม็ด200บาทสิดีล่ะอะบิโลษิญอะทัดๆอองเตยาบาทโกตั้วทวย50บาทหละโกซูจอมะวินเอเตยาบาทอู้อองอู้อองเต็งเตยาบาทหละเอเมเต็ง50บาทอองမျိုးไหนษณีหมองน่ะตะถองบาทเอาเด้เนาะมะเกยมะ 20บาทกูนายเว้มะหน่วยนี่200บาทฉิมิงกูอะมุมูซา900บาทอะโกซอ100บาทบาละซั้นทุนาย100บาทซั้นทุนายมะหน่วยเอ 100บาทบาละผโชตโตล่ะมะติดะหน่วย 100บาทอะสิงสิงเนียง
Simbo u. Na u tonya ba sanala. Sana masana taya ba yamen lai 20 ba kotha 200 ba de. Naw si de la. Amale myayi be. Line thwe taya ba ami ma pho lu du 50 ba apie song taya ba ko win thon taya ba kaung kaung ni ko 3 yok mhat bi de. Ni le de 3 yok. Naw 250 ba hla. Pi lo da ba le. Nyasli. 250 ba. ပြီးလို့ရှိရင်ကိုကြည်စိုးမကြီးအေး250တထောင်ဘန်နဲ့လွှဲရတယ်ပြီးတော့နောက်ထပ်တထောင်ဘန်နဲ့လွှဲတာနော်ဟုတ်လားအပြီးလို့ရှိရင်ဝင်းဝင်းအေး100ဘတ်ဇော်ရှင်း100ဘတ်ဖြူနှင်းလွင်100ဘတ်တိန်ထိုက်အောင်900ဘတ်ကရင်ချင်းတငယ်ချင်းနှစ်ယောက်ပေါ့ဟုတ်လားနော်ကရင်နဲ့ချင်းနဲ့တငယ်ချင်းနှစ်ယောက်300ဘတ်ထုံး100ဘတ်အောင်လင်းဦး100ဘတ်ငိန်ဦး100ဘတ်ဦးဝင်းနိုင်300ဘတ်နင်းຫນွယ်ဦး200ဘတ်အမိမက်140ဘတ်အမိမက်50ဘတ်ဟာနော်လင်းထိန်200ဘတ်အောင်ချမ်းတာ50ဘတ်ဆိုမင်းအောင်မမလာဝင်200ဘတ်ဟာလားခိုင်မွန်100ဘတ်တီရာဆိုး100ဘတ်ဇော်မျိုးအောင်100ဘတ်ဟာမောင်ရွှေစန်း100ဘတ်ဝင်းကို100ဘတ်ကျော်မင်းထွေး100ဘတ်ငယ်ထွေး100ဘတ်ထွန်းအေး100ဘတ်လင်းလင်းအောင်တင်းတင်းຫນွယ်100ဘတ်အာဒါပါလေဒီကိုလွင်100ဘတ်အကိုပုံမြင့်300ဘတ်မဟေတီ200ဘတ်ဝါထွန်း200ဘတ်မျိုးမင်းအောင်100ဘတ်စိုးလွင်ညီလေးစိုးလွင်100ဘတ်ကုန်ပြီဒါကျွန်တော်တို့ဟုတ်လားကိုတက်လွင်ပါလေလားဟုတ်ကိုတက်တယ်တော့ခွဲအင်းအရင်ကကျွန်တော်ဘန်မောကောက်ခရရှိငွေရတော့4865ဘတ်ပဲရတယ်နော်ဘန်မောကောက်ခကိုရရှိငွေဟာနော်အမမကျွန်တော်မတော်တော့ခွေးပြစ်ဖို့ကြည်ဖို့မရအောင်ဒါကြောင့်ညီလေးတွေညီမလေးတွေတော့ကောက်ခန္ဓာ4865ဘတ်ပဲရတယ်အာခုနကကျွန်တော်ပြောချင်တာဟာဒီမှာခွေးပြစ်ဖို့ကြည်ဖို့ဒါကျွန်တော်တို့မိုက်ကယ်ကျော်စွာပြောစွာပြီးတော့ကိုဝင်းနိုင်ကိုတက်လွင်ပြီးတော့မွန်တိုင်းရင်သားကြီးဝဝကြီးဥဆောင်ပြီးတော့ဒါကောက်ခန္ဓာရရှိငွေတဲ့ဒါကျွန်တော်တို့စုပေါင်းတိုင်းရင်သားမျိုးကောင်ဓမ္မတွေရဲ့ချွေးနေစားနော်ဟာလားကျွန်တော်တို့4463ဘတ်ရတယ်ရှင်းရှင်းလင်းလင်းချပြထားတယ်နော်ရှယ်ပေးပါနိုင်ငံရေးပို့လေး4463ဘတ်ရတယ်စီဘိုးကျွန်တော်နှုတ်တာဘယ်လောက်လဲ3005နှုတ်တယ်ဟောဒါကျွန်တော်တနေ့ကောင်လုံးအိုက်ပါနေတော့လိုက်ပတ်သွားတာကားနှစ်စီးခေါ်သွားတယ်ကားနှစ်စီးဒါကျွန်တော်တို့တနေ့ကောင်သူများကားကိုဒီအခကျေးပေးပြီးတော့ခေါ်မယ်ဆိုရင်ဘယ်သူမှမလိုက်ပါဘူးเนาะဒါကျွန်တော်နဲ့နိုင်ငံရေးဘက်ကတောင်းတနေရနေတော့ဖြည့်ဆည်းပေးတဲ့ညီလေးတွေမို့လို့ကားနှစ်စီးစာကိုကျွန်တော်3500ပေါ့ဟာเนาะအဲ့ဒါအကျွန်တော်နှုတ်လိုက်တော့36963ဘတ်ကျန်တယ်ဗါတဲ့36963ဘတ်ကျန်တယ်ဘယ်အဖွဲ့စည်းကိုလွှဲလိုက်လဲဆိုတာကိုထပ်ပြီးတင်ပြသွားမယ်Michael Latteo Haiti ခွေးပြစ်ဖို့တိုင်းရင်သားချွေးနေတာငွေရောက်လာပါတယ်ဆိုတဲ့အကြောင်းကိုပဲတင်မပြဘူးနောက်ထပ်လူတွေဖလားမကြော်ဘူးဒီလိုလှုပ်ဆောင်ပြမှာကျွန်တော်တို့ပြည်သူတွေသွေးမအေးပါဘူးသွေးမအေးပါဘူးဟာနော်အကျွန်တော်တို့တကယ်လှုပ်ဆောင်မှုရှိတယ်တကယ်စင်ရင်စရနဲ့တိကျစွာထပ်ပြနိုင်တယ်ဆိုရင်ပြည်သူကဘယ်တော့မှသွေးမအေးဘူးဆိုတာကျွန်တော်သိပါတယ်နော်အဲ့တော့ကြောင့် Haiti ငွေဒါဒီနေ့ကျွန်တော်တို့အကုန်လုံးကောက်ခရရှိငွေ4463ဘတ်ကားစီဘို3500နှုတ်တော့36963ဘတ်ကိုအမေသားမိုက်ကယ်ယူနီယံဘရာသာအဖွဲ့ဘယ်အဖွဲ့စည်းကိုပို့လိုက်လဲတပတ်မကြံခဲ့ရဘူးစရင်မှတ်ထားတော့မှတ်ထားဘလောက်ကြံလဲ36963ဘတ်တပတ်ရောခင်ပါလာရိုက်အပြင်မှာဟိုက်တလို့အမေသားသမီးတွေရှိတဲ့တန်ရာကိုသွားပြီးတော့ခွေးပြဖို့ဖလားကင်နာကိုမြင်နာနဲ့စောက်ခွက်ကိုစီးတဲ့ဖန်းနဲ့ပါရိုက်အဲ့ဒါထုတ်ပူရေးသမားခွေးတိုးပေါက်ကဝင်လာတဲ့သမိုင်းကြောင်းကိုဘယ်တော့မှအထဲမှခံဘူးဆိုတာအဲ့ဒါလို့လုပ်ရတယ်ယုံကြည်ရင်ထောက်ပမယုံကြည်ရင်မထောက်ပနဲ့နောက်လဲကျွန်တော်ဆက်ပြောထားမယ်ကျွန်တော်သွားတဲ့နေရာတိုင်းမှာကားစီဘူးဖြတ်မှာနော်ကားပေးပေါက်ထည့်ပြီးမောင်းလို့မရဘူးကိုပိုင်ကားမရှိဘူးဟဟအသူများကားကိုငှားတာအဲ့လောက်လေးနဲ့စီဖို့နဲ့လိုက်ပေးတယ်ဆိုရင်တော့တော်တော်ကျေးဇူးတင်နေပါပြီအဲလေးလေးစားနေပါပြီကျွန်တော်တို့
อ่านี่กูดิบาคอะกูจะเราดีเนี่ยพวกดีดีบอกฮะเนาะน้าจริงดีมามันน้าไปเนี่ยแต่ว่าได้ยินตามมองได้ยินตาก็ยังเล็บปากเลยอ่าเนาะจะเราปูบอมีดอกดิลุงมิ้วยิงเงี้ยดีดีตัวเดียวเชิงกูเลี้ยซาบาร์เดอร์กูนี่เนี่ยเดียวรู้เลยฮะเนาะฮะล่ะอ่ากูรู้เลยเลี้ยซาขันใจลุงมันลุบปากกูเล่าเด้อเล่าได้มาเลี้ยซาขันใจเอาเนาะเล่าเด้อเลี้ยซาขันใจเอาไม่เล่าเด้อ ลูกเดียวก็กูไม่เกิดเลยซาบาร์เดลิซาบาร์เดจอนี่จ่าเดดับบงนี่วันใหญ่จ่าเดไม่ได้หรอกชงเบียร์เดกูเบต้องมาพาวเวอร์มันมิ้งฮัลโหลเนาะอาจจะเนาะลำเบย์ลำเบย์ตัวไม่ได้ทำมีดจุยเนียจุยเราซานี่เดไม่ได้อัดแต่ดังซาอ่ะเนาะอ่ะเดี๋ยวนี้ใจใจไหมฮัลโหลเนาะได้ไหมอาจจะเนาะอ่ะเบต้องมานั่งยืนลูกเลยคุยดูบอกกับเวลาเดทำไมเราเทียนมาขับบูอ่ะลูกทำไมยืนลูก เล่นดูเท่านี้ชีวิตกูยิ่งแก่บูเดไม่แก่อาจจะมีเพื่อนแก่บูได้ก็เสียมาแล้วแก่ป้าใหญ่ข้ามาดูสุดเลยแต่ไม่ยอมยิ้มสวยท่าได้ก็ฮัลโหลเนาะอาจจะมีโมฆะยี่ตัวลุงหาตัวอะไรยังไงตัวมีโคลุงหาโคอะไรสุดเลยข้ออ้าวไปต่อมาไม่ไปบูเนาะฮัลโหลยี่รบเอาเนี่ยค่ะแต่ไม่ยอมละลายยี่ทุ่มมาลูดาตีตีต่อมาไปต่อมันนั่นไม่มาตีเอาจะนี่แก่เสียไหมฮัลโหลอาจจะ อาจจะเนาะอาจจะแค่ลูกคุยกันที่บิดอตีตัวเองเนาะอาจจะเนาะเนี่ยนั่นไม่รู้จะนี่แค่มาบอกเนาะลูกสาวมูกเอาเองนั่นไม่รู้จะตีตัวไม่ได้นั่นไม่มาตีได้อาจจะเนาะลูกผู้โชคดีผู้โชคในเวียมาซ่าไม่เอาอะไรสองทีลูกไม่ตีเร็วนั่นไม่อยากตีหนีบีฮะปีดูเลซ่าขามาแล้วลูกอาณาอยู่ไรด้าไม่รู้เนี่ยจะตีตัวอะไรไม่เอาอะไรเลยอยู่จู่มาไปยัยยัยอีตันน่ะมาไปยัยยัยพิศพูมาไปยัยยัยไม่รู้ไม่เอาอะไรลูกด้ายัยยัย ไอ้ไม่เอาไลน์สักครั้งพอมาไลน์ไม่เกี่ยวปลาไลน์ใหญ่อ่ะบูบอกว่าไม่ใหญ่ใหญ่ไลน์เส้นอะไรไลน์เส้นวิดีโอใหญ่ใหญ่มาอะไรไม่เอาไลน์ไม่เอาไลน์ไม่รู้ใหญ่ใหญ่ไม่เอาไลน์สักครั้งมาปลาไลน์ไม่เกี่ยวปลาไลน์ใหญ่ฮะเนาะอาจารย์ผู้ชมมาหกเดียวผู้ยกวิดีโอสามเดียวมาเชียวงาชาโก้ท่าเดียวมาเชียวโคราเดตะโคเลยฮัลโหลในเวียมาสามไม่เอาไลน์สองทีลูกมาเตยเดียวน้ำมาเตยเนบีอ๋อถ้าพี่บอกว่าแม่ จะนอนรู้หัวใจเราอ่ะไปจีเดียวทำยังไงวะเดี๋ยวรู้ไม่เอาอะไรบักก้าโคโซลูนัยอ่ะเพื่อนเนาะจอยจีอ่ะเพื่อนคนนั้นอ่ะเพื่อนเราเช่าอยู่ละโคโซลูนัยอ่ะเพื่อนเดี๋ยวเขาเห็นจะกระดิ่งโทรใครน่าละเนาะโคโซลูนัยเพื่อนเขาเห็นจะกระดิ่งไปใครน่าเดี๋ยวตั้งหน้าไปท่าเดี๋ยวปีดีอ่ะยังสองปีหรอปีดูอ่ะจำพักใครเนี่ยน่าสงสารการเจ้ามาล่าหรอเนาะ ตัวเย่จะเจ้าอ่ะปีที่อากาศพามีว่าเลยแต่แกลูกมาพามีจีแต่เนี่ยดำยูปีดูมาอยู่ห้องพาจ้าเนี่ยไอ้ต้องไลน์เนี่ยเสียงเอี่ยมวยท่าเนี่ยตาเนี่ยไอ้มาเตะกันเนี่ยปุ่นเนี่ยพับยุบจอมเอ็นเลยอ่ะกระบะปะปีดูพาจ้าไหมเนี่ยวันนี้แต่เดิมมาจะจ่ายสูตรเลยปีดูงาเสร็จเลยเนี่ยเจ็ดเท่าไงเลยแต่เดิมเลยจะจ่ายยังกระบะปะปีดูพาจ้าไหมปีที่อากาศจะพับปีตาบาดเลยลูกพาจ้าอุ้มเอ ตอนนี้ท่านบอกปีที่อาเพื่อนเสียไอ้ที่งานว่าเช่ากองละคนละกองละพามีตัวลูกฮะอะไรจ๊อบถ้าเป็นเรื่องมีตัวละสี่เดือนสองเดือนมีเดียแค่ฮัลโหลปีดูปลาเล่าเพิ่มเมนูฮัลโหลอ๋อตอนนี้ทำยังไม่ยอมพาจ้าในบ้านเสียพาจ้าหน้าว่าปล่อยแค่เนาะอาจจะเปลี่ยนนะจะรู้ไปจีเดโอ้ทำยังไงตั้งยังตั้งไรด่ากันหรอไม่เอาไรอาจารย์พะ มันเนี่ยเลยปอกูดอลาเมียกูดอลาขมยาอ่ะปอกไปยี่บาลากระโดงยี่เนี่ยเลยตัดตัดไปดูห้องนี่แหละปอกูดอที่ตัวองค์โอ้ไปยักว่ากันหัวนายงาจ้าเปียงจีโร่มังโซโร่งาไซโน่มันน่ารู้มาพิจารณ์เนี่ยปีดูช่วยเนี่ยซะคุยปีผู้ไม่พากันก็จะมาบ่าวไม่รู้ไม่พากันก็จะมาบ่าวมันน่ารู้มาพิจารณ์เนาะเอ้ามันน่ารู้มาพิจารณ์มองตายเนี่ยนาดี ถ้าเวทายนาดีตายนาบางสุเยช่วยเนี่ยซะคุยพี่พูดเนี่ยมันแกตัวก็ขาดละเลยต้องจบปะเนาะเป็นไม่มาเนี่ยลูกท้าเนี่ยช่วยเนี่ยซะดิฮัลโหลเมนูไม่พากันก็จะจับมาอุ้มมันน่าลงมาพี่เนี่ยปอกูดอเลยเชลิ่งคอยเลยกว่าเนาะปอกูดอโอ้ไปมาเศร้าอย่างอย่างอุ้มมาละอาจารย์พันเนี่ยพิวซอดีอาจารย์พักกูอาเป็นนี่เด้มาบ้าตาของเราบ้าตาพงศ์พิวซอดีของเราปอกูดอ แต่ยาเลี้ยหัวกูจูดซาแต่เนี่ยลูดากองสิโอลูดาอาเบบีโดลูดาแต่ยาฮอลลีบูมันลูบูเนาะ
ဘယ်လိုလဲဖိုက်ကြီးတဲ့ကို PDF အကြံဖက်ကတတ်ပါတယ်ဆိုပြီးတော့ခမားတင်ငန်းယုံပြီးဖာတတ်ကြအောင်မလားဖာတတ်ကြအောင်မလားပြောဟမ်ဟာရလာပါဒါမှမဟုတ်ဒီရောက်တဲ့ဓမ္မပေးလိုက်ရှင်တယ်ဆိုတော့ဒီဟိုဖုန်းဖုန်းဆိုင်ဖုန်းဆိုင်ကောင်းပါလေဟမ်ဟိုဖုန်းဆိုင်ကောင်းတော့ပေါ့ဩဒီမှာအဲ့အင်းညာပဲညာစီစပါစီစပါညီမလေးဖုန်းဆိုင်နော်ဖုန်းဆိုင်နော်ဖုန်းဆိုင်ကဟိုအတွင်းထဲမှာနေပြီးတော့ကိုင်းမိုက်ကလည်းဓာတ်ပုံတွဲရိုက်ရှင်တယ်ဆိုတော့ညီမလေးနှစ်ယောက်အမီဖော်သွားလားမဖော်ဖုန်းဆိုင်လိုပဲထည့်အမီမဖော်လို့သူနော်အဲ့ညာပါစီစပါပါလေသူတို့ပြောတာပါစီစပါပါလေဟိုတောင်ကြီးတာဟိုတန်ရကြီးတာတန်ရကြီးစစ်စပန်အဲ့တန်ရကြီးဘင်းနာဖုံးဆိုင်နာညီမလေးနှစ်ယောက်အကွန်မိုက်ကလည်းဓာတ်ပုံပြေးလိုက်ပြီးတော့ခွေးပြဖို့ကြည်ဖို့900ထည့်သွားတယ်နော်ဒီမှာနော်ညီမလေးနော်စူးစူးပေါင်းဟိုက်ပြီး900နဲ့ထပ်ပေါင်းခုနဘယ်လောက်လဲ339463ဘတ်နဲ့ဟိုက်900နဲ့ပေါင်းလေကွာအဲ့ဒါလေးကွက်တီးကပေါင်းတာခုန3600လေ3963ဘတ်3963ဘတ်နဲ့ဟိုက်ပြီး900နဲ့ထပ်ပေါင်း3,436 ဘတ်63ဘတ်တပတ်ရော့သွားရင်အလူခံဖလားကင်ပြီးတော့မိုက်ကယ်တန်ရအောင်လာတာနဲ့စီးတဲ့ဖက်နဲ့ပါဝင်ရိုက်ရှင်းတယ်နော်နော်ရှင်းတယ်နော်တဖန်ပြန်နားထောင်တဖန်ပြန်နားထောင်ကျွန်တော်မွန်တိုင်းသားတွေဒဝဲတိုင်းသားတွေတိုင်းသားဘောင်းလူရဲ့ချွေးနေစာအခုစုစုပေါင်းငွေ3,463ဘတ်အဖွဲ့စည်းကိုလွှဲလိုက်လို့တပတ်လျော့သွားရင်မိုက်ကယ်ကိုစိတ်ရဖက်နဲ့ပါကြိုက်အဲဒါပဲဗတ်လီတော့ရော့ရော့မယ်နော်အမျိုးကညုံ463ဘတ်နော်3ဘတ်ဒီပါလေးကလွှဲလို့ရလားမသိဘူးမလွှဲလို့ရရင်ကိုလွှဲပေးလိုက်ပါနမနော်ဒီမှာနော်ကဲဟိုဘက်ရက်ကွက်ကမနာလိုဖြစ်နေတဲ့ကောင်လေးစမိုင်းလင်းဆိုတဲ့ဒီတကူဆရာတော့စမိုင်းလင်းဟမ်မယောင်လိုက်တဲတဲ့ဖယားမပြုံးတယ်မင်းဖယားနဲ့ငါဖယားငါဖယားပူပြုံးတယ်ပြည်သူတဲတဲ့ဖယားနဲ့မာလာတဲတဲ့ဖယားမာလာတဲတဲ့ဖယားပူပြုံးတယ်ဆိုတာဖယားရင်းတော့အပြုံးပြိုင်နေတဲ့ဟမ်နော်ဟုတ်ကဲ့မယောင်လိုက်ရဖယားတဲတာကုစုလိုချင်လို့မဟုတ်ဘူးအဲ့ဒါလို့ဖယားကြီးတဲပြီးတော့ဟိုလူအများများတတ်ပြီးတော့ပြည်သူအများများတတ်ပြီးရေသက်ချဖို့အဲ့ကောင်လုံးနေတာဟမ်နော်ရည်သက်ချဖို့ကုသိုလ်လိုချင်လို့မဟုတ်ဘူးနေဝဲရမှာစမယောင်လိုက်အဆုံးထိအာနာတီမြဲရေးအတွက်ဖယားကိုလက်ပြန်ချိုးလဲတုတ်တယ်တွေ့ဘူးတယ်နော်မယုံမရှိနဲ့ကြားဘူးလားဖယားကိုလက်ပြန်ချိုးလဲတုတ်တယ်ဖယားကိုမျက်လုံးလဲဖောက်တယ်ဖယားကိုထောင်လဲချတယ်စစ်ကောင်စီစစ်အာနာတီမြဲရေးအတွက်အောက်လန်းဆရာတွေနဲ့ရတရာခြေရမယ်ဆိုရင်ဖယားလဲထောင်ချတယ်ဖယားလဲမျက်လုံးဖောက်တယ်ဖယားလဲလက်ပြန်ချိုးတုတ်တယ်ချိုးတုတ်တယ်အဲ့ဒါစစ်ကောင်စီကိုအာနာတီမြဲရေးအတွက်အဲ့လိုစစ်ကောင်စီဖယားတော်ထောင်ချတန်ခါကိုရိုက်တတ်တာတော့ကိုစကားတွေကိုထဲ့မပြောနဲ့နော်ဘုံကြီးတောင်းကိုတပုံလုံးဝင်စီရွှေဝါရောင်တော်လန်ရေးဘုံကြီးတောင်းကိုတပုံလုံးဝင်စီဟာလားဘုံကြီးကိုမိဘုံပြန်စွမ်းကတ်မိတိုင်းဓာတ်တိုင်းကျိုးမှလက်ပြန်ကျိုးတုတ်ပြီးတော့မင်းနဲ့ငါနဲ့ရိုက်တတ်ခဲ့တဲ့အကြောင်းကိုမပြောနဲ့ကိုအာနာတီမြဲရေးအတွက်ဖယားတော်ထောင်ချတဲ့ကောင်စစ်ကောင်စီနော်အားကြောင့်မဲအောင်လိုက်ရသာသနာဆောင်နတ်မင်းကြီးနဲ့ချီးစားပြီးပြောမင်းတို့ချီးကြိုက်တယ်လို့ပြောမယ်ဟာနော်အဲ့တော့ကုစုလိုချင်လို့မဟုတ်ဘူးဟဟလားရတရားချင်းနေတာခိုးမှရခိုင်ကခိုးလာတဲ့စင်မဲအောင်စင်ဖြူလုပ်တဲ့ကောင်သူ့စောက်ခွက်ကိုပြည်သူပြောတယ်ပြည်သူတန်း40သူ့ဝင်းရံလာတဲ့ပြည်သူတန်း40ရှိတယ်တဲ့အဲ့လိုပြည်သူတန်း40ရှိတယ်လို့တာအမှန်တကယ်ရှိကြည့်လိုက်အဲ့ကောင်စောက်ခွက်နဲ့ပတ်စံထုတ်တာကြာပြီရခိုင်ကခိုးလာတဲ့စင်ဖြူတော်နဲ့ပတ်စံထုတ်စီအကြောင်းမရှိဘူးโอเคတယ်နော်ရခိုင်ကခိုးလာတဲ့စင်ဖြူတော်ဓမြတိုက်လာတဲ့စင်ဖြူတော်စင်ဖြူဖိမ့်ပိန်လေးနဲ့ပတ်စံထုတ်เสียအကြောင်းကိုမရှိဘူးသူစောက်ခွက်ကိုသူတင်ပြီးပတ်စံထုတ်လိုက်မယ်အမိကံပြည်သူပဲရှိတယ်ရှင်းလားအေးအမိကံပြည်သူပဲရှိတယ်မေလိုအာနာယူရတဲ့ရှေ့ယူဟန်ယုံကြီးတန်ယုံရှေ့ငါအမေသားဝင့်ကြွားပြီးမေလိုအာနာယူတာကိုလက်မခံဘူးဆိုပြီးစာနာပြခဲ့တဲ့ကောင်ရဲရဲတောက်ဒီနေ့ဒီချိန်ဒီဖလားကင်ပြီးတော့ခွေးပစ်လို့ခွေးပစ်ဖို့ကြည်ဖို့ကောက်ရဲတယ်ငါမိသားလို့ဝင့်ကြွားပြီးတော့မေလို့ထောက်ခံတဲ့ကိုမီကိုလို့ပါဆိုပြီးတော့ကြက်ဖို့အင်ကြီးဝစ်ပြီးတော့ပလာစည်းတဲ့တမန်နဲ့လောက်မတ်တက်ရက်ကြည့်ပါလားခွေးမျိုးမပြောက်ဝိုင်းမိုက်ကယ်ပါလာရိုက်โอเคလေဟုတ်အမှန်တရားမြင်အောင်ကြည့်မြင်အောင်ကြည့်အဲ့ဒါအမှန်တရားလို့ခေါ်တယ်အဲ့လိုမျိုးအားနဲ့မန်နဲ့မေလို့ကိုဆဲလို့မိုက်ကယ်မူးနေတယ်ပြောအောင်မလားနော်ကောက်ကောက်ဆဲလိုက်ပါမိုက်ကယ်ဘီယာလည်းမတော့ဘူးရက်လည်းမတော့ဘူးရှင်းတယ်နော်မေလို့ဆဲရမယ်ဆိုရင်အဲ့ဒါလိုအားနဲ့မန်နဲ့ဆဲတာ
anu ane mana, hala, ni lo tukar nado, kumi kulo besi, hamba miba biru le, tanya ni tukar nade, tukar nade, kui bihu cibo wenji doa, ubah kudo, tiaho bu cusa, tiaho mati kongdo libe yo, sembiri le, tanya tanya biri aku ajam halu tama biru, biru ni janda, anu, hala, asekang si baka aku koso lunai kau le, kau wenja kiri le, oma. เตรียมจานี่เลยก่อนเลยสมุทรทางสูบีจ่อข้างวันจันทร์เนี่ยสมุทรทางใครเนี่ยเสียงนั่นเราจะคุยดีว่าดีๆเลยเช่นจานเลยมีเจ้าพนักซีอากาศท้องเบาอยู่แต่ทางทางเนี่ยเป็นยังไงจ้าเลยเนาะอาจจะไม่แก้ข้างหน้าเดียวละโซเชียลมีเดียแบบนี้ติดต่อมาแบบนี้พิศวงมาแบบนี้ยูจูมาแบบนี้ตูเบกูเบกตูเตกูเตโอเฮาชาบยาโลเย่เลยส่วนเชนิคอลเลยไอ้แมวไล่โอ้ไม่รู้ช่วงนี้ช่วงนี้บีเช่นจ้าพวกเช่นจ้าพวกน้องไปยังสิคุยมาจ้าเลย มองโซมาเช่นเดียบีเนี่ยวันนี้แต่เดี๋ยวเราจะย้ายอะไรมาจอยเอาโซเมลอะไรมาจอยเอาโอ้ไม่รู้บ้าอะไรมาจอยเอาเนาะเนาะไปยังสิคุยมาอย่างไรอ่ะโอ้เนาะเลี้ยงอยู่อ่ะมาลุมาอยู่อ่ะเราลุมไปพ่อข้ามาลุพ่อมาข้ามาลุมามาส่งยอดเราไปไม่แก่เช่นเดียบีนี่เต็มยานี่เลยไปหัวหน้าหนี้ดีกว่าตรงนี้หัวแต่เช่นว่าสิคุยพอดีสักกูลงเนี่ยเลี้ยงเวลาละข้อแรกยังจะเชล็อกโอ้มาสิ่งที่อ่ะมาข้อแรกว่าเช่นจ้าละสิตาไปก่อนละอ่
ပြမလို့မိုင်ကယ်ရောက်တဲ့စီရီအန်140ကျော်ခေါ်တင်ခဲ့ပြီးပြီမဲအောင်လိုက်စကစမိုင်ကယ်ကိုအသေးရအရှင်ရလိုချင်နေတာဘောပဲရမယ်ဘောပဲရမယ်ရှင်းလားမိုင်ကယ်ကိုတော့မရဘူးခွင့်ပြုဖို့ကြည်ဖို့ဒါစုပေါင်းကျွန်တော်တို့ကုနာ463ရညီမ463ပေါင်း ကျလို့ရလားအဲ့ခေါင်းလေးကထိုးလာတာလက်ကုန်မယ်ခန်းနေအောင်အဲ့ဒါမှပြေးလဲတာလားစားစရာလည်းမရှိဘူးနေစရာလည်းမရှိဘူးတဲ့သွားစရာလည်းမရှိဘူးတဲ့ဟုတ်မလားအခုကားကရှင်းပေးရအောင်မယ်စောင့်နေတယ်ဟုတ်မလားဖုန်းထိုးလိုက်တယ်ခေါင်းခေါင်းနဲ့လိုက်ကလွှဲနေတာငါနာမည်ထည့်ထားတော့မင်းကလာမောင်းလာမောင်းချင်းနေမစ္စတာဟိုရမင်းမလာမင်းလာမင်းလာအာမကြည့်ဝအောင်တော့မင်္ဂလာပါမင်္ဂလာပါညပြောလိုက်အောင်မင်္ဂလာ
ไอ้เจ้าเชยเสร็จไปแล้วยောက်ล่ะเลยกูไปแกเอาได้อีซี่เว้ยอ่าถ้าจะเชยน้องอ่ะไม่เอโลยเนาะอะกูปี่ตู่ตานี่เลยไม่ไม่อะกูชื่อออนเนี่ยโพดิปะนะลงอยู่ล่ะเลยโพดิจรอสะโก้ลงอยู่ล่ะครับเนี่ยโพดิสะโก้ลงสะโก้ลงจ้าเลยเนาะเนี่ยโซเชียลมีเดียมาเต็นหน้าเนี่ยอโพดิบอกล่ะไม่ตามไมค์แกบะซะพาพี่ไม่คันกูไม่รู้ชินน่ะหรอฮะโพดิสะโก้ลงอยู่ไปแล้วอเล้งเว้ยล่ะอะเบ้ตาดิเบ้ตาเชยไปป่ะเนาะไ
Union dia si yang ngah mita si. Mita si? Yes. Ah, si dia mana? Si dia. Hala, ya, memang orang lain. Engkau lulus selesai nenek li, nenek li selesai. Fuck you lah balik, kau minum dulu lah. Fuck you. Ah, fuck you apa ni? Fuck you apa ni? Nama apa lagi kau? Fuck you, memang orang lain. Ah, fuck you memang orang lain. Fuck you, memang orang lain. อ่าโซเมโลอ่าอันนี้เรียกว่ามุสลิมบาดาวินบ่ฮะล่ะเนาะโอเคอ่ามุสลิมบาดาวินเลยป่ะดีใช่มาจ้ะเราบาดาดิคว้ยนี่ล่ะบ่ลุမျိုးยี้ดิคว้ยเราต้านดาดิคว้ยเนี่ยป่วยบ่ฮู้อไส้เนี่ยอณีเนี่ยคว้ยได้ป่วยบ่ฮู้ลูเนี่ยคว้ยเนี่ยคว้ยได้ป่วยลูเนี่ยคว้ยเนี่ยคว้ยได้ป่วยเนาะบาดาเยคว้ยจ้ะบ่มีสิโดกูไมเคิลโดกูยงๆจี้ๆซับไดไปแล้วเนี่ยคุณน้ามาจ้ะเรายกสิดาเจ็ดๆอืมแล้วมุสลิมบ
setah, pidu bangku lewe lara. Mungkin ladu ibe lode, balu ko lolo ladu ibe lode, no? Okay, abi, cenderu muda, dayan dari, dawe dayan dari, anjara dari tu udah yau ceh. Di ni, cenderu cedai muda ini mah tabar eh, no? Cenderu takah buma, ada lomyo, takah we takah dua lo, akan lo pay pay mah caw siam, malu lo aw, muda dayan dari, cenderu ayong lima bo, ni le guna ayong ni, no? Jadi, aku kau mai ke, mesti dah mai ke lah, bisu biru, selesai jadi, no? Tuh dia cuci ni lirik, nama lelaki ni biru apa? Tuh dia cuci, oh, oh lirik apa le? Aku soyo. Ni lirik cawan ke le? Hari biru ya cuci ni sa, aku titi yau yau, tak yang aku bobi dekha, bobi dekha, biar tempia mana, no? Wenji tua, mai ke si yau apa le? Soalnya hau ber tempia dah ramu,
ไอ้ที่จุดนี้จะเป็นต้นยินต์ตะเขวกูยาวตัวเลยสุดาปะไม่เก็ตติ้งยาตัวไหมนอกจากไม่เก็ตเลยไม่เก็ตลายพลามาจอดในแท้โอเคอะไรไปจอดออกมาจ้าเจ๊เป็นยังอะไรกาวเวชอยู่บอลงกาวเวชอยู่ที่ตัวขนาดกาวเวชอยู่ที่เดชจ้าจ้าอยู่ที่เดชงาเดดงอยู่ที่เดชงาเดดงอยู่ที่เดชบอลงอยู่บอลงอยู่ที่เดชงาเดดงอยู่ที่เดชงาเดดงอยู่ที่เดชบอลงอยู่บอลงอยู่ที่เดช ไล่เลี้ยวดีเราไปเสียงเราไหมตุ้ยเลยสวยโมดายน่ะอันนี้ดูจะเจออากูไล่ไปเลยจ้ะอันนี้เดี๋ยวมาจะเราพิจารณาเลยสิเดี๋ยวมาเนาะจะเราชูท่าเลยไม่มาแต่ยาวกาแต่เราไม่ได้ยินเราไม่ได้ยินเนาะตุ้ยเอ๊ะสับผักกูปอนนูนูปอนนูนูเนี่ยที่เราจะพูดสอดท่าเลยเสียท่าเราวามิเลียเสียท่าเราเราอัตเตอร์ไอ้สุราพิจารณาเนี่ยไหนไงยิ่งลงนี่ เดี๋ยวปู่อ่ะไอ้เพียงปอเราเด็ดแต่มันเนี่ยสาปู่เราต้องเศร้ายิ้มมาบ้านเราเนาะถ้าไม่จะเราเบียดเนี่ยฮัลโหลมันน่ารู้พี่นี่เราไม่รู้มันน่ารู้สิมวยเดือดรูดยาวดีกูเจ๊เดียบเปียบยาเดออัลตันซาพี่เดออดีตปู่เรียวจีบีโอมันน่ารู้พี่นี่เราไม่รู้เนาะจะน่ารู้รูปีตาบุญยอนี่ละรูปีตาดีเจน่ะเนาะนั่งเงี้ยกูเนี่ยมาใส่ตัวผาดีผาดามันเนี่ยอดีตเนี่ย อาเจียมาจนเราตัวเรื่องลาเรื่องทำไมเราตั้งนับเป็นสาเรไอ้ยาเดี๋ยวมาพงในปุ๊บอีหลอมมาไม่ใช่นายน้องกูไม่ใช่นายน้องไอ้ที่ปุ๊บเลยจะพูดเสียไปรู้ไม่ยาวละเทไปตัวเดียวรู้เลยมุดีดาปัวไปรู้ไม่ยาวละนายงานยี่ปุ๊บเลยนะนายงานยี่ปุ๊บฮะตะพูปอนุนุปอนุนุเนี่ยเทกันเองอยู่ชนุนุชนุนุไปทาร์เรไล แต่ข้าเลยจะให้กูยืนดูมันอ่ะพี่ตาอ่ะตาอ่ะตาเลยพี่ตาจะน้องเอาเชียวเจ้าก็ต้องพูดเลยจะน้องกูเลยตัวเด็กก่อนจะน้องยังอักขะแค่จะน้องอันเดียดีเนี่ยที่ไม่รู้ยังเชิงชมูเลยอ่ะเจ้าเดียวสุราไม่เก็บบ้ามันเอาไม่ดีบ้ามันเอาไม่ดีฮัลโหลเอาเจ้าเดียวสุราบ้ามันเอาไม่ดีนั่งกันด้วยลงนี่ละกูจะด้วยบ้าจะคุ้มมันไม่ใช่ปีดูช่วยเนี่ยจะไม่เก็บเลยซาเรนนี่ มันแกตุ้มยาตั้งโลเตยนั่นนี่สิ่งสิ่งพามีบีดอ่ะมันแกโอ้ยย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 ย
ာဖာတာနေတဲ့လူတွေကိုတွေ့တယ်ရင်နာတယ်ဟဲ့ဒီနိုင်ငံရေးပို့တခုကိုငါအမေသားသူများလက်သုံးတော်ထောင်လို့လိုက်ထောင်တဲ့လူတွေပို့တဖို့ထောင်မှရှယ်မရဲတဲ့လူတွေအကြောက်တရားနေနဲ့ခမားတို့၆ချားနေနောက်ထပ်54နဲ့ခမားတို့မွေးထားတဲ့သားကြော်ထက်ခံအောင်မယ်နော်နာမည်ကြီးတယ်လို့လုံးနေတာဘာအကြောင်းမှမရှိဘူးတခါကျရင်ရင်နာတယ်ဗျတကယ်လုံးနေတဲ့သူတွေအတွက်ရင်နာတယ်ဖာဒီဖာတာလူနေနေတဲ့လူတွေတွေ့ရရင်နော်ဒါပဲပြောချင်တယ်ကဲကျွန်တော်တို့ဒီထဲမှာမွန်အမျိုးသားခေါင်းလေးမငဲတာအောင်အားကျွန်တော်ဒီနေ့မွန်တိုင်းသားဦးလေးကြီးဘောက်ကြီးကိုထမ်းပြီးတော့အပင်မှန်းခံပြီးတော့လိုက်ပြီးတော့ထောက်ပံ့ခဲ့တယ်အဲလှုပ်ပေးခဲ့တယ်မွန်တိုင်းသားကြီးကိုလည်းအထူးပဲလေးစားပါတယ်မွန်တိုင်းသူတွေတူတူယောက်ချင်းပေါ့နော်ဒီထဲမှာဒါကျွန်တော်ရဲ့မေတ္တာစိတ်တကယ်စစ်မှန်တဲ့ဂါရဝစိတ်နဲ့ဒါကျွန်တော်ဆူတောင်းပေးခဲ့တော့မှန်ကန်ပါကဟာနော်အာကျွန်တော်တို့မွန်တိုင်းသားတွေဒီနေ့ပေါ့ဟာနော်တရှိချမ်းမှာစိတ်ချမ်းသာပြီးလူဆန္ဒပြပါစေဒီကနေ့ငါမှာရှိတဲ့မိသားစုဝင်တွေလည်းခွေးကတ်ချင်းမှာကင်းဝေးပြီးတော့ကျွန်တော်တိုင်းသားတွေလိုချင်တဲ့စစ်မှန်တဲ့ဒီမိုကရေစီစစ်မှန်တဲ့တရားဥပဒေစိုးမိုးရေးအများဆုံးပြန်လည်ရရှိပါစေလို့ကျွန်တော်ဆူတောင်းပေးပါတယ်ဟုတ်ကဲ့မွန်တိုင်းသားတွေရောတူတူယောက်ချူလေးစားပါလေနော်ဖိုက်တယ်မှာနိုင်ငံရေးပို့ကြီးစုသူမရှိတဲ့ပို့စိမ့်ပြီကွာမဟုတ်ဒုက္ခတရားလည်းထိုးတယ်ဒါပဲအားလုံးချစ်တယ်အဘွားရှယ်ပေးတော့မကြောက်နဲ့မေလို့မကြောက်နဲ့အကြောက်တရားနေနဲ့မချောက်နေနဲ့တလားရှယ်ရဲလားရှယ်ရဲရင်ရှယ်မရှယ်ရဲရင်ကြော်